ငင်းချင်းရင်းနဲ့အမျိုးသားပြန်လည်တင်းမြက်ရေးလုပ်ငန်းအားလုံးအောင်မြင်ဖို့လက်ရှိအချိန်ဟာအပေးအယူမျှတဖို့လိုတယ်လို့သူရဥွှေမန်းပြောကြားလိုက်တဲ့သတင်းကိုတော့ဦးကျော်စရာဝင်းပေးပို့ထားပါတယ်ရှင်။ဂျွန်လ25ရက်နေ့မနက်ပိုင်း9:00ဇယတိတိမျိုးနယ်မှာဦးတော်ကျွရအုပ်စုစိမ့်စားပြင်ကျွရမှာပြုလုပ်တဲ့ဇယတိတိမျိုးနယ်အတွင်းရှိအခြေခံပညာထက်တန်းကျောင်းများမှာ2015-2016ပညာသင်နှစ်အတွက်တက္ကသိုလ်ဝင်ဆောင်ွေးဝဲတွင်ဂုဏ်ထူးဖြင့်အောင်မြင်ခဲ့ကြသောကျောင်းသားကျောင်းသူများနဲ့အောင်ကျက်အကောင်းဆုံးကျောင်းများဂုဏ်ပြုချီးမြှင့်ခြင်းအခမ်းအနားကိုပြန်သူလွတ်တော်ဥပဒေရေးရနဲ့အထူးကိစ္စရပ်များလေးလံသုံးသပ်ရေးကော်မရှင်ဥက္ကဋ္ဌသူရဥွှေမန်းတက်ရောက်ပြီးအမှားစကားပြောကြရမှာထည့်သွင်းပြောဆိုခဲ့ပါတယ်အခုလိုပြောဆိုလိုက်တာနဲ့ပတ်သက်ပြီးအခမ်းအနားအပြီးမှာသတင်းသမားတွေကထပ်မံမေးမြန်းရမှာအခုလိုပြောဆိုလိုက်တာပါပြီးပြီးညဘူးကျက်ကတူနဲ့တူတစ်ဖက်နဲ့တစ်ဖက်ဒီစားမှာလူစီတူနဲ့တူတစ်ဖက်နဲ့တစ်ဖက်နားလေအားလည်းဘုရားသူဘက်ကလည်းကြည့်ရတယ်သူဘက်ကလည်းကြည့်ရတယ်အဲ့လိုအပေးယူပြရဘူးရှင်လေတရှိခိုးဘူးနဲ့တူဒီစားဘူးတူနဲ့တူနားလည်းတော့ရင်းချင်အဲ့လိုစားနိုင်မယ်ဆိုရင်ငြိမ်းချမ်းရေရောမျိုးသားရင်ကြားစီရောတန်းနဲ့ဆက်စင်တူအဲ့လိုတို့နိုင်ငံသားတွေလေးလေးနဲ့ကစားတယ်ဒါပြင်နိုင်ငံတော်ကာကွယ်ရမှာလက်နက်ကင်တပ်ဖွဲ့တစ်ခုတည်းကပဲဆောင်ရွက်လို့မရပဲနိုင်ငံသားအားလုံးပါဝင်ရမှာဖြစ်တယ်လို့ပညာရေးနဲ့မွေးထုတ်လိုက်တဲ့လူသားအရင်းမြစ်တွေနဲ့နိုင်ငံကိုတိစောက်ရမှာဖြစ်တယ်လို့ဆက်ပြောပါတယ်နိုင်ငံကာကွယ်မယ်ဆိုလို့ရှိရင်လက်နက်ကင်အဖွဲ့တစ်ခုနဲ့မရဘူးနိုင်ငံသားအားလုံးပါဝင်ဖို့အဲ့ဒီမှာဖွဲ့စည်းတည်ရတော့အများကြီးပဲရှိတယ်နိုင်ငံကနိုင်ငံတိစောက်ရနိုင်ငံတိစောက်ရလူတိုင်းလည်းတောင်းရှိတယ်ဒီရန်ဒိုင်းပါဘူးဒါမျိုးနိုင်ငံတည်ဆောက်ရေးမှာပြည်သူအားလုံးပါဖို့လေဖွဲ့စည်းအားလုံးပါဖို့လေအဲ့ဒါမဲ့နိုင်ငံကာကွယ်ရေးမှာလည်းပြည်သူအားလုံးပါဖို့လေလက်နက်ကင်တပ်ဖွဲ့တွေရှိဖို့လေလက်နက်ကင်တပ်ဖွဲ့တစ်ခုလည်းတော့မလုံလောက်ဘူးဒါမဲ့လက်နက်ကင်တပ်ဖွဲ့တွေရှိဖို့ရှိရတယ်ဒါပေမဲ့ဂျန်နဲ့ပြည်သူအားလုံးပါအဲ့လိုဆိုလို့ရှိရင်တော့ခမေကအခြေခံကြရတာလူသားတွေရဲ့ပညာရေးတိပညာအရေးကြီးတယ်ပညာရေးနဲ့တိုင်းပြည်ကာကွယ်မှာဆိုတာကိုပြီးရေးတဲ့တော်ရှိတယ်အဲ့လိုဟုတ်ပါတယ်စူချီမြေဝဲအခမ်းအနားကိုနေပြီးတော့ကောင်စီဥက္ကဋ္ဌဒေါက်တာမြို့အောင်လွတ်တော်ကိုယ်စားလှယ်များမန်းအောင်ငင်းဖောင်ဒေးရှင်းနဲ့ဇယတိတိမြို့နယ်အုပ်ချုပ်မှုအဖွဲ့ဆရာဆရာမတွေနဲ့ကျောင်းသားကျောင်းသူတွေတက်ရောက်ခဲ့ကြတာပါဦးရှိမဟာပြီးခဲ့တဲ့2010ရွေးကောက်ပွဲမှာဇယတိတိမြို့နယ်ကနေပြည်သူ့လွတ်တော်ကိုယ်စားလှယ်ဖြစ်ရွေးချယ်တင်မြှောက်ခံခဲ့ရပြီးပြည်သူ့လွတ်တော်ဥက္ကဋ္ဌအဖြစ်2016ခုနှစ်ဧပြီလကုန်အထိတာဝန်ယူခဲ့သူလည်းဖြစ်ပါတယ်ကျွန်တော်ကျော်စရာဝင်းပါခင်ဗျာ